မင်္ဂလာပါပရိသတ်တို့ရေခုပြောပြမယ်ကြောက်မက်ထိတ်လန့်တုန်လှုပ်ဖွယ်ရာအဖြစ်မှန်ဇလန်းကတော့တွေးဆုံးသောမြို့နယ်ထန်းတော်ကြီးဆိုတဲ့ဇလန်းပဲဖြစ်ပါတယ်ဘလို့မျိုးကြောက်မက်ထိတ်လန့်တုန်လှုပ်ဖွယ်ရာလဲဆိုတာနားဆင်ကြည့်ပါဦးနော်တွေးဆုံးသောညစ်နက်ထန်းတော်ကြီးအမုံမီးရှံနှင့်မွေဟောက်နှစ်ကောင်အညာဒေတာရဲ့နှွေဦးညဦးပိုင်းလေကပူလောင်၆သွေးလာသည်သို့တော်လဲအုံတော်ရွာရဲ့အစုံဘက်လူသူကင်းဝေးရာထန်းတော်အဆက်တွင်တော့ထိုပူလောင်မှုအပြင်ကြောချမ်းဖွယ်ကောင်းသောအေးဆက်ဆက်အငွေသက်တစ်ခုကကြီးစိုးနေသည်မြင်းမောင်နေသောကောင်းကင်ရံအောက်တွင်ထမ်းပင်အိုကြီးများသည်လက်မောင်းတန်းထားသောဘီလူတရေကြီးများပမာလေယူရာသို့တရွှွှွမြည်ဟေးကလှုပ်ရှားနေကြသည်ထိုမောင်မိုက်နေသောထန်းတော်အလယ်တွင်လင်းထိန်နေသည်မှာဥပကျော်နှင့်ဒေါ်မြစိန်တို့လင်မယားနှစ်ဦး၏ထန်းလျက်ကြိုသည့်ဖိုးခနောက်ကြီးတစ်ခုသာရှိသည်ဖိုထဲတွင်လောင်စာဖြစ်ထည့်ထားသောထန်းလက်ချောက်များနှင့်ထန်းခောက်တုံးကြီးများသည်တဖြောက်ဖြောက်မြည်ကတောက်လောင်နေပြီးဒဲအိုးကြီးထဲမှပွက်ဆူနေသောထန်းရည်ပြစ်ပြစ်များသည်သွေးနီရောင်ရင်းရင်အတွင်ပြောင်းလဲလျက်ရှိသည်ထိုမြင်ကွင်းသည်ကြည့်ရသည်မှာနရဲငရဲတွင်ကြီးတစ်ခုပမာဆက်ဆုပ်ရွံရှာဖွယ်တဲ့အစပြုလာသောစိတ်အမုန်းလိုင်းများဒေါ်မြစိန်သည်အသက်40ခန့်ရှိပြီဖြစ်တော်လဲပင်ပန်းဆင်းရဲမှုတန်းကြောင့်အသက်ထက်ပို၍အိုမင်းရင်ရော်နေသည်သူမသည်ချွေးတလုံးလုံးဖြင့်ရောင်မကြီးကိုကင်ကထန်းလျက်ရည်များကိုအားဆိုင်မွေနေရရှာသည်သူမ၏မျက်ဝန်းများတွင်မောပန်းမှုထက်နာကြီးမှုနှင့်ကြောက်ရွံ့မှုတို့ကရောပြွမ်းနေသည်ဖုံးရုတ်တရက်ထမ်းပင်ပေါ်မှမြေပြင်သို့ပြုတ်ကျလာသောထမ်းရည်အိုးအခွန်တစ်ခု၏အတန်ကြောင့်ဒေါ်မြစိန်တကိုယ်လုံးတုန်ခန့်သွားပြီးရောင်မကြီးပင်လက်မှလွတ်ကျလူနီးပါဖြစ်သွားသည်ထမ်းပင်ထမ်းမှခါတွင်ထန်းလီတားမြောင်ကြီးကိုထိုးဆိုင်ထားသောအသက်45နှစ်အရွယ်ဥပကျော်ဖြက်လက်စွာဆင်းလာသည်သူ၏မျက်နှာသည်ထန်းရည်ခါများတောက်သုံးထားမှုကြောင့်နီရဲတွတ်နေပြီးမျက်လုံးများကဆူရှာကြောက်မက်ဖွယ်ကောင်းနေသည်ဟဲ့မိမြစိန်ညီမျက်နှာကဘာဖြစ်နေတာလဲငါ့ကိုမြင်တာနဲ့တရေတစေမြင်တဲ့အတိုင်းတုံတုံရင်ရင်နဲ့ဖိုထဲကမီးကိုလည်းကြည်ဦးသေးတော့မယ်ညီစိတ်ကဘယ်ရောက်နေတာလဲဥပကျော်၏အတန်သည်တိတ်ဆိတ်နေသောထန်းတော်ကြီးထဲတွင်ဟိမ့်ထွက်သွားသည်ဒေါ်မြစိန်သည်နှက်ခမ်းကိုတင်းတင်းစေကရောင်းမကိုပြန်ကောက်ပြီးထမ်းရည်ကိုဆက်မွေနေသည်သို့သောသူမ၏တိတ်ဆိတ်မှုကဥပကျော်၏ဒေါသကိုပိုမိုဆွပေးလိုက်တဲ့ကဲ့သို့ဖြစ်သွားသည်ငါမေးနေရင်ပြန်ပြောစမ်းမိမြစိန်ညီငါကိုအဖက်မလုပ်တာကြာပြီပါလေရွာထဲကကောင်တွေနဲ့ညီဇလန်းရှုပ်နေတာငါမသိဘူးအောက်မေ့နေလားတန်တရားနှင့်အမုန်းတရားတို့၏အခြေတင်ရံပွဲဒေါ်မြစိန်သည်ရောင်းမကြီးကိုဒဲအိုးအစွန်းတွင်ဒေါသတကြီးရိုက်ချလိုက်ကဥပကျော်ကိုစူးစိုက်ကြည့်လိုက်သည်သူမ၏မျက်ဝန်းများတွင်မျက်ရည်များဝိုင်းလာတော့လဲဒေါသကပို၍အားကောင်းနေသည်တော်လုံးလို့တော်ပြောစမ်းပါဦးဘာကျော်ကျုပ်ဘသူနဲ့ဇလန်းရှုပ်လို့လဲတော်တဲ့တောင်ထဲမှာမိုးလင်းကမိုးချုပ်ထမ်းလျက်ဖိုပေးကမခွာရန်လှုပ်ကြွေးနေတဲ့ကျုပ်ကိုမှညီကဆွဆွဲရက်တယ်နော်ကို့အဖြစ်ကိုဖုံးကျင်လို့ကျုပ်ကိုလာပြီးကလော့တုံနေတာမလားဥပကျော်သည်ခြေလန်းကျဲကြီးများဖြင့်ဒေါ်မြစိန်နာသို့တိုးလာသည်သူ၏ခါမှထန်းလီတာအိမ်သည်ဘေးသို့လွှဲခါသွားသည်ငါအပြစ်ငါမှာဘာအပြစ်ရှိလို့လဲဟဲ့ငါကုန်းယုံလှုပ်ကြွေးနေလို့ညီထမင်းဝနေတာလှုပ်ကြွေးတယ်ဟုတ်လားဒေါ်မြစိန်ကယွန်ရှာဖွယ်ရေမောလိုက်ပြီးဒါဆိုလွန်ခဲ့တဲ့တစ်ပတ်ကရွာကပျောက်သွားတဲ့မောင်ဖိုးတို့ကိစ္စကောတော့မှဘာတာဝန်ရှိလဲသူပျောက်သွားတဲ့ညကတော့အင်ကြီးမှာသွေးတွေပေးလာတာကိုကျုပ်မမြင်ဘူးထင်နေလားထိုစကလုံးထွက်လာချိန်တွင်ဥပကျော်၏မျက်နှာပြက်သွားသည်သူ၏မျက်ဝန်းများအနှဲငယ်တုံးလုံးသွားတော့လဲချက်ချင်းပင်လူသက်သမားတဦး၏ရက်ဆက်သောအကြည့်မျိုးပြောင်းလဲသွားသည်မိမြစိန်ညီပါဇက်ကိုပိတ်ထားဆန်းမဟုတ်ကဟုတ်ကတွေရှောက်ပြောရင်ညီပါဇက်ကိုငါဘာလုပ်မိမလဲမသိဘူးဘာလဲတော်ကျုပ်ကိုပါတက်ပြီးဒီထန်းလျက်ဖိုကြီးတဲ့ထဲ့ကျိုပြစ်မလို့လားဒေါ်မြစိန်ကအော်ဟစ်လိုက်သည်ကျုပ်သိတယ်တော်နဲ့ဖိုးတုတ်တို့အကျွေးကိစ္စစကားများကြတာကျုပ်သိတယ်အဲ့ဒီညကစပြီးဖိုးတုတ်ပျောက်သွားတယ်ပြီးတော့ဒီထန်းတော်ရဲ့မြောက်ဖက်စွန်းကအမိုက်ပုံကြီးနားမှာညဘက်ဆိုညီးတွားတဲ့အတန်တွေကျုပ်ကြားရတယ်တော့အဲ့ဒီနားမှာဘာတွေသွားမြုပ်ထားလဲခြောက်ချားဖွယ်ရာအမှန်တရားနဲ့တင်းမာမှုလေပြင်းတစ်ခုကထန်းတော်ကြီးကိုဝှေ့ရမ်းတိုက်ခတ်သွားသည်ဖိုထဲမှမိတောက်များသည်လေကြောင့်တဝုံဝုံဖြင့်မြင့်တက်လာပြီးလင်းများနှစ်ဦး၏မျက်နှာကိုတွေးအောင်လွှမ်းစေသည်ဥပကျော်သည်ခါမှထန်းလီတားမြောင်ကြီးကိုဖြင်းညင်းစွာဆွဲထုတ်လိုက်သည်ဓာသွားသည်မိရောက်အောက်တွင်ပြောင်းလဲလျက်ရှိသည်ညီကတိတ်တိကျင်နေတာပေါ့ဟုတ်လားမိမြစိန်ဥပကျော်၏အတန်သည်တိုးဖြော့သွားတော့လဲပို၍ကြောက်မက်ဖွယ်ကောင်းလာသည်ဟုတ်တယ်ဖိုးတုတ်ကငါ့ကိုအကျွေးမဆက်ပဲရွာကထွက်ပြေးမလို့လှုပ်တာငါကခေါင်းကိုထမ်းရည်အိုးနဲ့ရိုက်ခွဲပြီးဒီထန်းတော်ထဲမှာတင်အရှင်လက်လက်မြုပ်ပစ်လိုက်တာညီအခုသိပြီမလားသိရင်ဘာလုပ်ချင်လဲအော်မလို့လားရွာထဲပြေးတိုင်မလို့လားဒေါ်မြစိန်သည်
နောက်သို့ခြေတလန်းဆုပ်လိုက်မိသည်သူမထင်ထားသည့်ထက်လင်ဖြစ်သူကပို၍ရက်ဆက်ပြီးစိတ်တဆဆန်နေသည်ကိုသိလိုက်ရသောကြောင့်ဖြစ်သည်သို့သောသူမ၏ရင်ထဲတွင်ကြောက်စိတ်ထက်မိမိကိုယ်ကိုကာကွယ်လိုစိတ်ကပိုမိုထက်သန်လာသည်သူမ၏လက်များသည်ပွက်ပွက်ဆူနေသောထမ်းလျက်ရည်များရှိရာရောင်မကြီးကိုတင်းတင်းဆုပ်ကင်ထားမိသည်တော်လူမဟုတ်ဘူးတော့ကိုရဲဖန်းအောင်ကျုပ်လုံးမှာကျုပ်ဒီနေ့ညပဲရွာထဲဆင်းပြီးအကုန်ပြောပြမယ်ညီဒီနေရာကနေတက်ရှိထင်ရှားထွက်သွားနိုင်မယ်ထင်လို့လားဥပကျော်သည်ဓားကိုမြောက်ကဒေါ်မြစိန်ထံသို့ဝုန်းကနေပြေးဝင်လာတော့သည်အမုံမီးရှံဤအထွတ်ထိပ်တေဆန်းမိမြစိန်ဥပကျော်ဓားဖြင့်ထိုးကြတွင်ဒေါ်မြစိန်သည်ဖြက်လက်စွာရှောင်လိုက်ပြီးမိမိလက်ထဲမှစူပွက်နေသောထမ်းလျက်ရည်များပေကျန်နေသည့်ရောင်မကြီးဖြင့်ဥပကျော်၏မျက်နှာကိုလွှဲရိုက်လိုက်သည်ဆူရှာလာသောအော်ဟစ်တန်ကြီးကထန်းတော်တစ်ခုလုံးကိုတုန်ခါသွားစေသည်ပူပြင်းလာသောထမ်းလျက်ရည်အချို့သည်ဥပကျော်၏မျက်နှာနှင့်မျက်လုံးများပေါ်သို့ဆင်းကျသွားသဖြင့်သူသည်ဓားကိုလွှတ်ချကာမြေပြင်ပေါ်တွင်လူးလိပ်အော်ဟစ်နေတော့သည်ဒေါ်မြစိန်သည်အသက်ကိုပြင်းထန်စွာရှုရှိုက်ရင်းမြေပြင်ပေါ်ကထန်းလီဓားကြီးကိုကောက်ကင်လိုက်သည်သူမ၏တကိုယ်လုံးတုန်ရင်နေတော့လဲမျက်လုံးများတွင်တော့လူသက်လိုစိတ်တို့ကိန်းအောင်နေပြီဖြစ်သည်သူမသည်မြေပြင်တွင်မျက်နှာကိုလက်ဖြင့်အုပ်ကာနာကျင်စွာတွတ်လိမ့်နေသောဥပကျော်ကိုငုံကြည့်လိုက်သည်တော်ကျုပ်ကိုတတ်ချင်တာမလားဘာကျော်တော့လူသက်သမားကကဘာပေါ်မှာရှိမနေသင့်ဘူးဒေါ်မြစိန်သည်ဓားကိုတင်းတင်းဆုပ်ကာဥပကျော်၏ရင်ဘတ်တိတ်တဲ့သို့ချိန်ရွယ်လိုက်စဉ်ရုတ်တရက်ထန်းတော်ကြီးတစ်ခုလုံးလင်းငိမ်သွားပြီးစမ်းကြဲသောအေးဆက်မှုတစ်ခုဖြတ်တန်းသွားသည်ပြီးတော့သူတို့နှစ်ဦးရှိရာထန်းလျက်ဖို၏အမှောင်ရိပ်ထဲမှတရှူးရှူးနှင့်မြေကြီးကိုဆွဲချစ်လာသောအတန်တစ်ခုထွက်ပေါ်လာသည်ထိုအတန်သည်လူတဦးအသက်ရှူရချက်ကတွေးတန်ရဲရဲဖြင့်ညှိတွားနေသောအတန်နှင့်တူလာသည်မမြစိန်ငါကိုကဲပါဦးထိုအတန်ကြောင့်ဒေါ်မြစိန်၏ဓားကင်ထားသောလက်များအေးခဲသွားပြီးမြေပြင်ပေါ်တွင်နာကျင်နေသောဥပကျော်ပင်အော်ဟစ်တန်ရက်ကအမောင်ထုစီသို့ကြောက်လန့်တကြားကြည့်လိုက်မိကြသည်အမောင်ထဲမှထွက်လာသည်မှာလူလောတရေလောသွေးကြွေးဆက်မိဝိညာဉ်နှင့်အသေးခံနှပန်းပွဲထန်းလျက်ဖိုမှတောက်လောင်နေသောမီးရှံများသည်ရုတ်တရက်အပြာရောင်တန်းသွားပြီးပတ်ဝန်းကျင်တစ်ခုလုံးအကြတန်ပင်ကြားရလောက်အောင်တိတ်ဆိတ်သွားသည့်စောစောကတိုက်ခတ်နေသောလေပြင်းများငြိမ်ကျသွားတော့လဲပိုမိုလေးလံထူထပ်သောအေးဓာတ်တစ်ခုကမြေပြင်မှထိုးတက်လာသည်ဥပကျော်သည်မျက်နှာမှာအပူလောင်တန်ရာကြောင့်တွန့်လိမ့်နေရင်းမှအမှောင်ထဲသို့ကြောက်လန့်တကြားငေးကြည့်နေမိသည်အမှောင်ထုထဲမှတွားသွားပြီးထွက်လာသည်မှာညစ်ပတ်ပေရည်နေသောပစိုးစုံနှင့်တွေးတန်ရဲရဲဖြစ်နေသောဖိုးတုပ်တို့သောသူ၏ပုံတံသည်လူသားတဦးနှင့်မတူတော့ဘဲကျိုးပဲ့နေသောအယိုးစစ်များဖြင့်ပုံပြက်ပန်းပြက်ရွေ့လျားနေခြင်းဖြစ်သည်ကြောချမ်းဖွယ်ဝင်ပူးခြင်းဒေါ်မြစိန်သည်လက်ထဲမှဓားကိုကင်ထားရင်းကြောက်ရွံ့ပမာအေးခဲနေသည်ဖိုးတုပ်၏ဝိညာဉ်သည်ဒေါ်မြစိန်၏အနားသို့ရောက်ရှိလာပြီးသူမ၏ခြေထောက်ကိုတွေးအေးဆက်ဆက်လက်များဖြင့်ဆုပ်ကင်လိုက်သည်ငါကိုမတရားတတ်တဲ့အကောင်ငါတွေးကြွေးပြန်ယူမယ်ထိုအတန်သည်လေထဲတွင်ပဲ့တင်ထပ်သွားပြီးနောက်ဖိုးတုပ်၏ရုပ်အလောင်းမှာမြေပြင်ပေါ်တွင်ပျောက်ကွယ်သွားတော့လဲဒေါ်မြစိန်၏ခန္ဓာကိုယ်မှာရုတ်တရက်ဆက်ခနဲတုန်တက်သွားသည်သူမ၏မျက်လုံးတငယ်အိမ်များမှာအပေါ်သို့လန်တက်သွားပြီးမျက်ဖြူများသာကျန်တော့သည်သူမ၏ပါးစပ်မှအမြုပ်အချို့ထွက်လာကလဲချောင်းထဲမှလူတန်နှင့်မတူသောဟိန်းဟောက်တန်ကြီးထွက်ပေါ်လာသည်ဘာကျော်မင်းတေဖို့ပြင်ထားတော့ထိုအတန်သည်မိန်းမသားတဦး၏အတန်မဟုတ်တော့ဘဲအတန်အောကြီးဖြစ်နေသည့်ဖိုးတုပ်၏အတန်ဖြစ်နေသည်ဒေါ်မြစိန်သို့မဟုတ်ဖိုးတုပ်ပူးကပ်နေသောခန္ဓာကိုယ်သည်လူသားတဦးမလုံနိုင်သောအရှိန်ဝင်ဖြင့်ဥပကျော်ထံသို့ခုံအုပ်လိုက်တော်သည်အသေးခံနှပန်းပွဲနှင့်သွေးပြက်ဖွယ်တိုက်ပွဲဥပကျော်သည်ကြောက်အားလန့်အားဖြင့်ဘေးသို့လှိမ့်ဆောင်လိုက်တော်လဲဒေါ်မြစိန်၏တမာလာသောလက်များကသူ၏ပခုံးကိုလှမ်းဆွဲလိုက်သည်လွတ်ဆန်းမိမြစိန်ညီးယူနေပြီလားဥပကျော်ကအော်ဟစ်ကဒေါ်မြစိန်၏ရင်ဘတ်ကိုခြေထောက်ဖြင့်ကန်ထုတ်လိုက်သည်သို့တော်ဝင်ပူးခံထားရသောဒေါ်မြစိန်သည်နာကျင်မှုကိုမသိတော့ဘဲဥပကျော်၏ခြေထောက်ကိုပြန်လည်ဖမ်းဆုပ်ကာမြေပြင်ပေါ်တွင်တရွတ်တိုက်ဆွဲရန်တော်သည်လင်မယားနှစ်ဦးဝ
ညင်နှင့်လူသားတို့သည်ဖိုနာကမြေပြင်ပေါ်တွင်နှစ်ပန်းလုံးနေကြသည်ဒေါ်မြစိန်၏လက်သေးများကဥပကျော်၏မျက်နှာနှင့်လည်ပင်းကိုဆွဲချစ်နေသဖြင့်သွေးများပန်းထွက်လာသည်ဥပကျော်သည်တေဘေးကိုကြောက်သဖြင့်သူ၏တမ္မာလှသောလက်မောင်းများဖြင့်ဒေါ်မြစိန်၏လည်ပင်းကိုပြန်လဲညှစ်ထားလိုက်သည်ထွက်သွားစမ်းဖိုးတုပ်မင်းငါမိမတဲ့ကအခုချက်ချင်းထွက်သွားတော်လဲဒေါ်မြစိန်သည်အာရပါရရေမောလိုက်သည်ထိုရတန်သည်ကြောက်မက်ဖွယ်ကောင်းလာသည်သူမသည်ခေါင်းဖြင့်ဥပကျော်၏နှာခေါင်းကိုအာရပါရတိုက်လိုက်သဖြင့်အယိုးကျိုးတန်နှင့်အတူသွေးများဖြတ်ခနဲကျလာသည်စူပွက်နေသောငရဲတွင်ဝယ်နှစ်ပန်းလုံးရင်းဖြင့်သူတို့နှစ်ဦးသည်ပုတ်ပွက်ဆူနေသောထန်းလျက်တဲ့အိုးကြီးအနားသို့ရောက်ရှိလာသည်ဥပကျော်သည်အင်အားချင်းမရှင်နိုင်တော့သည်ကိုသိသဖြင့်မြေပြင်ပေါ်ကထန်းလီသားကိုစမ်းကာကောက်ကင်လိုက်သည်ငါမင်းကိုဒုတိယအကြိမ်ထက်သက်မယ်ဖိုးတုပ်ဥပကျော်ကဓားဖြင့်လွှဲထိုးလိုက်တော်လဲဒေါ်မြစိန်ကလက်တစ်ပြက်ရှောင်လိုက်ပြီးဥပကျော်၏လက်ကောက်ဝတ်ကိုဖမ်းညစ်ကာပြောင်းပြန်ချိုးပစ်လိုက်သည်ကျုဥပကျော်နာကျင်စွာအော်ဟစ်နေစဉ်မှာပင်ဒေါ်မြစိန်သည်သူ၏ခါကိုမကာစူပွက်နေသောထန်းလျက်ရည်အိုးကြီးရှိရာသို့တွန်းပို့လိုက်သည်ဥပကျော်၏ခေါင်းသည်စူပွက်နေသောထန်းလျက်ရည်များ၏အပူရှိန်ကြောင့်လောင်မြိုက်နေပြီဖြစ်သည်မင်းဖိုးတုပ်ကိုတက်တုံးကဒီထန်းလျက်ဖိုထဲမှာအလောင်းဖြောက်ဖို့ကြံခဲ့တယ်မဟုတ်လားဘာကျော်အခုတော့မင်းကိုယ်တိုင်ဒီထဲမှာပဲတည်သွားစေရမယ်ဒေါ်မြစိန်ဖိုးတုပ်ကဥပကျော်၏ခေါင်းကိုစူပွက်နေသောထန်းလျက်ရည်ထဲသို့ဖိနှိပ်ရန်ပြင်လိုက်စဉ်ရုတ်တရက်အိမ်ရှိကဖျားစင်ပေါ်မှဖျားပန်းအိုးပြုတ်ကျကွဲဤတန်နှင့်အတူရွာဦးကျောင်းမှခေါင်းလောင်းတန်ကြီးကဟိန်းကနေထွက်ပေါ်လာသည်ကြောက်မက်ဖွယ်အဆုံးသက်၏အစဒေါ်မြစိန်၏ခန္ဓာကိုယ်သည်ဓာတ်လိုက်တကယ်သို့တုန်ခါသွားပြီးမျက်လုံးများပြန်လည်ပွင့်လာသည်ဖိုးတုပ်၏ဝိညာဉ်သည်သူမ၏ကိုယ်ထဲမှခွာသွားပြီးဖြစ်တော်လဲနောက်ကျသွားခဲ့ပြီသူမ၏လက်များသည်ဥပကျော်၏လည်ပင်းကိုတင်းတင်းဆုပ်ကင်ထားဆဲဖြစ်ပြီးဥပကျော်၏မျက်နှာတစ်ချမ်းမှစူပွက်နေသောထန်းလျက်ရည်ထဲသို့ကျရောက်သွားခဲ့ပြီဖြစ်သည်ဥပကျော်၏အသားများလောင်ကျွမ်းတန်ရှဲနှင့်အတူသူသည်မြေပြင်ပေါ်သို့ပြန်လဲကျသွားသည်သူသည်မတည်သေးတော့လဲလူပုံမပေါက်တော့ဘဲတွတ်နှင့်တစ်ခုခုကိုပြောရန်ကြိုးစားနေသည်ဒေါ်မြစိန်သည်သတိပြန်ဝင်လာချိန်တွင်မိမိလက်ထဲကသွေးများနှင့်မြေပြင်ပေါ်ကကြောက်မက်ဖွယ်တရဝါကြီးဖြစ်သွားသောလင်ဖြစ်သူကိုကြည့်ကာအော်ဟစ်ငိုယူတော့သည်သို့သောထိုအချိန်တွင်ထန်းတော်၏အမှောင်ထုထဲမှခြေတံများစွာတိုးဝင်လာသည်အဲ့ဒီမှာအော်တန်ကြားတယ်အလင်းရောင်လည်းမြင်ရတယ်သွားကြည့်ကြစို့ရွာသားများရောက်လာကြပြီးဒေါ်မြစိန်သည်ဓားကိုကင်ထားဆဲဥပကျော်ကတော့တွေးအိမ်ထဲတွင်အမှန်တရားကဘလို့ဖြစ်လာမလဲဖိုးတုပ်ကကောတကယ်ပဲကျဉ်းနှက်သွားပြီလားရွာသားများ၏အထင်လွဲမှုနှင့်တောနက်ထဲကနာဘာဝထန်းတော်အဆက်မှတရွတ်တိုက်ဆွဲလာသောခြေတံများနှင့်အတူမိတုပ်လက်နှိပ်တမီများကိုကင်ဆောင်ထားသည့်ရွာသား9ယောက်10ယောက်ခန့်သည်ဖိုခန်းနောက်ကြီးရှိရာသို့ဝုန်းတိုင်းကျဲကရောက်ရှိလာကြသည်ရှေ့ဆုံးမှဥဆောင်လာသူမှာအုံတော်ရွာ၏ရွာလူကြီးဦးစံတင်ဖြစ်သည်သူတို့မြင်လိုက်ရသည့်မြင်ကွင်းကရင်သက်ရှုမောဖွယ်ရာထန်းလျက်ဖိုကြီးသည်မိတဝုံဝုံတောက်လောင်နေပြီးစူပွက်နေသောထန်းရည်များကဖိတ်စင်လျက်ရှိသည်ဒေါ်မြစိန်သည်တွေးအောင်လွှမ်းနေသောထန်းလီသားကြီးကိုကိုင်ကတကိုယ်လုံးတုံရင်လျက်ရက်နေပြီးသူမ၏ခြေရင်းတွင်တော့မျက်နှာတစ်ချမ်းလုံးပူပြင်းလာသောထန်းလျက်ရည်များကြောင့်အရေပြားများလန်ထွက်ကာတွေးအိမ်ထဲတွင်လူးလိမ့်နေသည့်ဥပကျော်လူသက်သမားအဖြစ်ဆွဆွဲခံရခြင်းဟဲ့မိမြစိန်ညီပါရီလှုပ်လိုက်တာလဲဦးစံတင်သည်လက်ဖြတ်သွားကအော်ဟစ်လိုက်ပြီးနောက်မှပါလာသောလူငယ်များကိုဥပကျော်အားတွားရောက်ထူမရန်ညွှန်ကြားလိုက်သည်လူငယ်နှစ်ဦးကဥပကျော်ကိုပွေ့ထူလိုက်ချိန်တွင်ဥပကျော်၏ပါးစပ်မှသွေးများနှင့်အတူအသားလောင်ကျွမ်းသည့်အနံ့ဆိုးကြီးကပတ်ဝန်းကျင်တစ်ခုလုံးကိုဖုံးလွှမ်းသွားသည်ကျုပ်တတ်တာမဟုတ်ဘူးဖိုးတုပ်ဝင်ဘူးတာဒေါ်မြစိန်သည်ဓားကိုလွှတ်ချကာအော်ဟစ်ငိုယိုရင်းလဲကျသွားသည်သူမ၏အတန်သည်ဘလုံးပထွေးနှင့်ကြောက်လန့်တကြားဖြစ်နေသဖြင့်ရွာသားများအတွက်တော့စင်ကြီးတစ်ခုပမာသာဖြစ်နေတော့သည်ဖိုးတုပ်ကလွန်ခဲ့တဲ့တစ်ပတ်ကလေးကရွာကထွက်ပြေးသွားတာပဲမိမြစိန်ရဲ့ညီလင်မယားချင်းစကားများပြီးဒီလောက်အထိရက်ဆက်ရလာကြည်စမ်းဘာကြောင့်မျက်နှာလဲပုံမပေါက်တော့ဘူးအသက်ရှူတာလဲမမှန်တော့ဘူးရွာသားတဦးကပြောလိုက်သည်ဥပကျော်သည်တေလူမျောပါဖြစ်နေသည့်ကြားမှဒေါ်မြစိန်ကိုလက်ညှိုးထိုးဖြင့်တစ်ခုခုကိုပြောရန်ကြိုးစားနေသည်သူ၏ကြံရှိနေသောမျက်လုံးတစ်ဖက်တွင်ကြောက်ရွံ့မှုနှင့်နာကျည်းမှုတို့ကအဆုံးစွန်အထိကိန်းအောင်နေသည်သူသည်မိညစိန်သူဟုသာညီးတွားနိုင်ပြီးသတိလစ်မေ့မျောသွားတော့သည်ဒီအတိုင်းထားလို့မဖြစ်ဘူးဘာကျော်ကို
ရွာထဲကဆရာဝန်စီအမြန်ဆုံးခေါ်သွားကြမိမြစိန်ကိုတော့ရွာဦးကျောင်းကစပားကြီးဟောင်းထဲမှာသွားပိတ်ထားလိုက်မနေ့ကမှမျိုးကရဲတွေကိုသွားတိုင်မယ်ဦးစံတင်ကပြတ်သားစွာအမိန့်ပေးလိုက်သည်စပားကြီးဟောင်းထဲကအမှောင်ထုဒေါ်မြစိန်ကိုရွာသားများကဝိုင်းဝန်းဖမ်းဆီးကရွာဦးကျောင်းဝင်းစွန်တွင်ရှိသောနှစ်ပေါင်းများစွာလူသူမချင်းကပ်ပဲပစ်ထားသည့်စပားကြီးပြက်ကြီးတဲ့သို့တွန်းပို့ကအပြင်မှတောက်ခတ်လိုက်ကြသည်စပားကြီးဟောင်းအတွင်း၌မှောင်မဲပိတ်လောင်နေပြီးဖုံနှက်မိုးနှက်များနှင့်အတူကြွက်ချီးနှက်များကနှာခေါင်းထဲသို့ဆူရှစွာတိုးဝင်လာသည်ဘေးပတ်ပတ်လက်ရှိပြင်ထောင်နှံရန်အကွဲကြောင်းများမှတဆင့်လာရောင်ချို့ဖြာကျနေတော်လဲထိုလာရောင်ကပို၍ပင်ခြောက်ခြားဖွယ်ကောင်းနေစေသည်ဒေါ်မြစိန်သည်စပားကြီးထောင်းတစ်ခုတွင်ကုန်းကုန်းလေးထိုင်ကတုံရီနေရှာသည်သူမ၏စိတ်ထဲတွင်လွန်ခဲ့သောနာရီပိုင်းကဖြစ်ပျက်ခဲ့သည့်ကိစ္စရပ်များကိုပြန်လည်တွေးတောရင်းကြောက်စိတ်ကငယ်ထိတ်သို့ဆောင်းနေသည်ကျုပ်တကယ်လုပ်တာမဟုတ်ဘူးဖိုးတုပ်နင်ဘာလို့ငါ့ကိုဒုက္ခပေးရတာလဲသူမကတိုးတိုးလေးကြော့ဆူတောင်းသလိုရေရွတ်နေမိသည်ရုတ်တရက်စပားကြီးအမိုးပေါ်မှတဖြောက်ဖြောက်နှင့်တခုခုရှောက်သွားသောအတန်ကိုကြားလိုက်ရသည်ကြွပြေးသည့်အတန်နှင့်မတူဘဲလူတစ်ယောက်လေးဘက်ထောက်သွားနေသည့်အတန်မျိုးရှူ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 းအတန်ကပို၍နီးကပ်လာသည်ဒေါ်မြစိန်သည်အသက်ရှူရန်ပင်မေးလျော့နေပြီးအမိုးပေါ်သို့မောကြည့်လိုက်သည်အမိုးပြင်ပြကွဲကြောင်ကြားမှသွေးချင်းချင်းနေသောမျက်လုံးတစ်စုံကသူမကိုစူးစိုက်ငုံကြည့်နေသည်ကိုလာရောင်အောက်တွင်ဖြက်ခနဲမြင်လိုက်ရသည်နာနာဘာဝ၏ဒုတိယအကြိမ်ချင်းချောက်မှုထိုမျက်လုံးတစ်စုံသည်ဖိုးတိုး၏မျက်လုံးများမဟုတ်ပို၍ကြီးမားပြီးရက်ဆက်ကြမ်းကြုတ်သောထန်းတော်ဆောင်ဘီလူတရဲတကောင်၏အသွင်မျိုးဖြစ်နေသည်အုံတော်ရွာတွင်ရှိရခင်ကလေးကပြောစမတ်ရှိခဲ့သောထန်းတော်ကြီးထဲတွင်လူမဆက်နိုင်သောအကျွေးများမတရားတက်ဖြတ်မှုများဖြစ်ပွားပါကထွက်ပေါ်လာတတ်သည့်ထန်းတော်ပြက်ဝိညာဉ်ဆိုးပင်ဖြစ်သည်ဝုံစပားကြီးဟောင်း၏တကားကြီးကိုအပြင်မှတစုံတစ်ယောက်ကအားပြင်းစွာလာရောက်ဆောင်းလိုက်တကယ်သို့တုန်ခါသွားသည်မိမြစိန်ညီးထွက်ခဲ့စံအပြင်မှခေါ်တန်ကဒေါ်မြစိန်၏လင်ဖြစ်သူဥပကျော်၏အတန်တို့သောထိုအတန်သည်ပုံမှန်မဟုတ်ဘဲလဲချောင်းထဲတွင်သွေးများတဆုနေသည့်အတိုင်းတပူးပူးနှင့်ထွက်ပေါ်နေသည်မဖြစ်နိုင်တာဘတ်ကျော်ကတေလူမျောပါဖြစ်နေတာလေရွာထဲမှာဆေးကုနေတာလေဒေါ်မြစိန်သည်နားနှစ်ဖက်ကိုလက်ဖြင့်တင်းတင်းပိတ်ကအော်ဟစ်လိုက်သည်သို့သောတကားကြောက်သည်ဖြင်းညင်းစွာပွင့်ထွက်သွားပြီးအပြင်ဘက်လာရောင်အောက်တွင်ရက်နေသည့်အရိပ်မဲကြီးကိုမြင်လိုက်ရချိန်တွင်တော့သူမ၏နှလုံးသားသည်ရက်တက်လူနီးပါးဖြစ်သွားရောသည်ထိုအရိပ်ကြီးသည်ဥပကျော်၏အဝတ်စားများကိုဝတ်ဆင်ထားတော်လဲခေါင်းတစ်ခုလုံးမှာထန်းလျက်ရည်များဖြင့်ကျွမ်းကပ်နေပြီးမျက်နှာမရှိတော့ဘဲသွေးသားနီနီရဲကြီးများသာလှုပ်ရှားနေသည့်တရေတကောင်ပေါ်မှဖြစ်နေတော့သည်တရေ၆သောထောင်နှင့်ဝိညာဉ်အာကာတစပားကြီးဟောင်း၏တကားဝတွင်ရက်နေသောကြောက်မက်ဖွယ်တရဝါကြီးသည်ခြေလန်းခတ်ကြမ်းကြမ်းဖြင့်ဒေါ်မြစိန်ရှိရာသို့တိုးဝင်လာသည်အုံတော်ရွာတရွာလုံးသည်ထိုအချိန်တွင်တိတ်ဆိတ်ငြိမ်သက်နေပြီးရွာဦးကျောင်းဝင်းအတွင်း၌လည်းမြည်သည့်ဘုံကြီးကိုရင်များရှိမနေတကယ်သို့ထူးဆန်းစွာခြောက်ကပ်နေသည်ရွာသားများအားလုံးသည်မိမိတို့အိမ်ထဲတွင်တကားပိတ်ကာပုန်းအောင်နေကြပုံရသည်အမှန်တရား၏နောက်ွယ်ကဂတိတစ္ဆာဘာကျော်တော်လူလားတရေလားဒေါ်မြစိန်ကအတန်တုံကြီးစွာဖြင့်မေးလိုက်သည်ထိုကောင်ကြီးသည်ဒေါ်မြစိန်၏ရှေ့တွင်ရက်တက်လိုက်ပြီးလဲချောင်းတန်ကြီးဖြင့်ရေမောလိုက်သည်ငါကဘာကျော်လည်းမဟုတ်ဘူးဖိုးတုပ်လည်းမဟုတ်ဘူးငါကဒီထန်းတော်ကြီးထဲမှာနှစ်ပေါင်းရာချီပြီးပိတ်မိနေတဲ့အာကာတဝိညာဉ်ဘာကျော်ကငါမြေပေါ်မှာဖိုးတုပ်ကိုတက်ပြီးသွေးကြော်ပွဲပေးခဲ့ကြတဲ့ကငါနိုးထလာခဲ့တာထိုအခါမှဒေါ်မြစိန်သည်အရာအလုံးကိုသဘောပေါက်သွားသည်ဥပကျော်သည်ဖိုးတုပ်ကိုတက်ခဲ့ရုံတင်မကပဲထန်းတော်ထဲတွင်ရှိသောရှေးဟောင်းနတ်ကွန်းအိုကြီးအနားတွင်တက်ဖြတ်ခဲ့သဖြင့်ထိုနေရာမှငရဲဝိညာဉ်ကိုနိုးစွာပေးလိုက်တဲ့ကဲ့သို့ဖြစ်သွားခြင်းဖြစ်သည်မင်းတို့လင်မယားနှစ်ယောက်လုံးရဲ့သွေးကိုငါတောက်ရမှာငါအာဃာတတွေပြေပြောက်မယ်ဘာကျော်ကတော့အပြင်မှာတေအံဆွဲဖြစ်နေပြီးအခုမင်းအလှဲ့ပဲမိမြစိန်ထိုဝိညာဉ်ဆိုးသည်ဒေါ်မြစိန်၏စပင်များကိုဆွဲကင်ကလေထဲသို့မြှောက်လိုက်သည်ဒေါ်မြစိန်သည်အသက်ရှူချက်ကရုန်းကန်နေရတော့လဲသူမ၏ရင်ထဲတွင်တရားတစ်ခုကဖြက်ခနဲပေါ်လာသည်ဆရာပေ၏ရောက်ရှိလာမှုနှင့်မန္တန်စွမ်းအားနမောတပကောဝါရောအယဟတောတမတဗုဒ္ဓက
ရုတ်တရက်စပားကြီးတကားဝမှကျဲလောင်လာသောဖျားစာရုပ်ဆိုတန်နှင့်အတူအုံတော်ရွာ၏နာမည်ကြီးအောက်လန်းဆရာနှင့်ပယောဂကုဆရာကြီးဆရာဘေရောက်ရှိလာသည်ဆရာဘေ၏လက်ထဲတွင်အစီရင်လှုပ်ထားသောဝါနီတုတ်တစ်ချောင်းနှင့်အမွှေးတိုင်များပါရှိသည်ဆရာဘေသည်ဝါနီတုတ်ဖြင့်မြေပြင်ကိုအားပြင်းစွာရိုက်ချလိုက်ရာတဖြောက်ဖြောက်နှင့်မီးပွင့်များထွက်ပေါ်လာပြီးဝိညာဉ်ဆိုးကြီးသည်ဒေါ်မြစိန်ကိုလွှတ်ချကာနောက်သို့လွင့်ဆင်သွားသည်အောင်လံကုန်းမြေသွေးကြွေးမြေကဝိညာဉ်ဆိုးမင်းနေရာကိုမင်းပြန်သွားဆန်းလူလောကထဲကိုလာပြီးတောင်းကျမ်းလို့မရဘူးဆရာဘေကဟိန်းဟောက်လိုက်သည်ဝိညာဉ်ဆိုးကြီးသည်ဆရာဘေကိုကြည့်ကာဆူဆူဝါးဝါအော်ဟစ်လိုက်ပြီးစပားကြီး၏နေရန်ကိုဖောက်ထွက်ကာထန်းတော်ကြီးရှိရာဘက်သို့ပြန်တန်းထွက်ပြေးသွားတော်သည်ကြောက်မက်ဖွယ်ရာသတိပေးချက်ဆရာဘေသည်လဲကျနေသောဒေါ်မြစိန်ကိုထူမလိုက်သည်ဒေါ်မြစိန်သည်ဆရာဘေ၏ခြေထောက်ကိုဖမ်းကင်ကာငိုယိုတောင်းပန်ရှာသည်ဆရာကြီးကျမကိုကယ်ပါဦးကျမဘာမှမလုပ်ခဲ့ရပါဘူးဘာကြောကသာဖိုးတုပ်ကိုတတ်ခဲ့တာပါဆရာဘေသည်တက်ပြင်းရှည်ကြီးကိုချလိုက်ပြီးဒေါ်မြစိန်ကိုလေးနက်စွာကြည့်လိုက်သည်မိမြစိန်ကိစ္စကညီးထင်တလောက်မယိုးရှင်းဘူးအဲ့ဒီဝိညာဉ်ဆိုးကထန်းတော်ထဲမှာတင်ရှိနေတာမဟုတ်ဘူးသူကညီးလင်ဘကျော်ရဲ့ခန္ဓာကိုယ်ကိုပါအတုံးချပြီးရွာထဲကလူတွေကိုပါတတ်ဖို့ကြံနေတာအခုရွာထဲကစေးပေးခန်းမှာဘကျော်ကိုစောင့်နေတဲ့ရွာသားတွေအနေရရှိနေပြီးငါတို့အခုချက်ချင်းသွားရမယ်ဒေါ်မြစိန်သည်တွေးပြက်သွားကာဆရာဘေနှင့်အတူရွာထဲရှိစေးပေးခန်းစီသို့အပြေးလွှားလိုက်ပါသွားကြတော့သည်သို့သောလမ်းခုလက်တွင်ပင်ရွာထဲမှဆူဆူဝါးဝါအော်ဟစ်တန်များနှင့်အတူမီးလောင်ကျွမ်းသည့်အလင်းရောင်များကိုလှမ်းမြင်လိုက်ရလေသည်အဆုံးသက်သွေးရည်ကန်နှင့်ကံကြမ္မာဆိုးအုံတော်ရွာဤစေးပေးခန်းရှိရာသို့ဆရာဘေနှင့်ဒေါ်မြစိန်တို့ရောက်ရှိချိန်တွင်မြင်ကွင်းကငရဲခန်းလားပူလောင်လာသည့်စေးပေးခန်းအဆောက်အုံငယ်လေးသည်မိတောင်များကြားတွင်ပြာကျလူနီးပါးဖြစ်နေပြီးအပြင်ဘက်မြေပြင်ပေါ်တွင်တော့စေကုသပေးရန်စောင့်ဆိုင်နေခဲ့ကြသည့်ရွာသားသုံးဦး၏ရုပ်အလောင်းများကသွေးတန်ရဲရဲဖြင့်လဲကျနေကြသည်သူတို့အားလုံး၏ရင်ဘတ်များသည်ထန်းလီတာဖြင့်အားပြင်းစွာထိုးဆွဲခံထားရပြီးနှလုံးသားများနှုတ်ယူခံထားရပုံရသည်သွေးဆုပ်ဖုတ်ကောင်ဖြစ်လာသောလင်ဖြစ်သူဘာကျော်ညီးပင်မှာလဲဒေါ်မြစိန်သည်ထိတ်လန့်တကြားအော်ဟစ်မိသည်စေးပေးကမ်းမိပုံကြီး၏အနောက်ဘက်အမှောင်ရိပ်ထဲမှသွေးချင်းချင်းနေသောခန္ဓာကိုယ်ကြီးတစ်ခုထွက်လာသည်ထိုအကောင်သည်ဥပကျော်ဖြစ်သည်သို့သောသူ၏မျက်နှာသည်ထန်းလျက်ရည်ဖြင့်လောင်ကျွမ်းထားသည့်ဒဏ်ရာများအပြင်နှုတ်ခမ်းဘေးတွင်သွေးစိမ့်များစီးကျနေပြီးလက်သေးများကဓာကဲ့သို့ရှည်လျားဆူရှာနေပြီဖြစ်သည်သူသည်ဝိညာဉ်ဆိုး၏အပြည့်အဝထိန်းချုပ်မှုကိုခံထားရသောသွေးဆုပ်ဖုတ်ကောင်ဘဝသို့ရောက်ရှိသွားခြင်းဖြစ်သည်ဆရာဘေးမင်းငါကိုတားလို့မရပါဘူးဒီနေ့ညအုံတော်ရွာတရွာလုံးကိုငါသွေးပင်လဲဆက်တရမယ်ဥပကျော်ဝိညာဉ်ဆိုးကအော်ဟစ်ကာဆရာဘေထံသို့ခုံဝင်လာသည်ဆရာဘေသည်ခါမှအစီရင်လှုပ်ထားသောဓားမြောင်ကိုဆွဲထုတ်ကာခုခံလိုက်သည်ချွင်းကျုလူနှင့်မိစ္ဆာတို့၏ပြင်းထန်လာသောတိုက်ပွဲသည်မိဘုံကြီးဘေးတွင်စတင်တော်သည်ဆရာဘေသည်မနက်များကိုအော်ဟစ်ရွတ်ဆိုရင်ဓားဖြင့်အချက်ပေါင်းများစွာထိုးတော်လဲဥပကျော်၏ခန္ဓာကိုယ်သည်နာကျင်မှုကိုမသိဘဲဆရာဘေ၏ပခုံးကိုလှမ်းကင်ကအသားများကိုကိုက်ခဲပစ်လိုက်သည်ဆရာဘေနာကျင်စွာအော်ဟစ်ရင်းမြေပြင်ပေါ်သို့လဲကျသွားသည်သူ၏လက်ထဲမှအစီရင်ဓားသည်ဒေါ်မြစိန်၏ခြေရင်းသို့လွင့်စင်လာသည်ကံကြမ္မာကိုကိုယ်တိုင်ဆုံးဖြတ်ခြင်းမိမြစိန်ဓားကိုကောက်သူ့ရဲ့နှလုံးတဲ့ကိုထိုးဆိုင်လိုက်တာမှဝိညာဉ်ဆိုးထွက်သွားမှာဆရာဘေကသွေးအံရင်အာယူကာအော်ပြောရှာသည်ဥပကျော်သည်ဆရာဘေကိုတက်ဖြတ်ပြီးနောက်ဒေါ်မြစိန်ရှိရာသို့ဖြင်းညင်းစွာလှည့်လာသည်သူ၏ပုံတံသည်ချစ်စရာလင်းယောက်ျားမဟုတ်တော့ဘဲမိမိကိုကိုက်တက်မိတာရဲတိရစ္ဆာန်ကြီးပမာဒေါ်မြစိန်သည်မြေပြင်ပေါ်ကအစီရင်ဓားကိုကောက်ကင်လိုက်သည်သူမ၏မျက်ရည်များကပါးပြင်ပေါ်တွင်စီးကျလာသည်ဘာကျော်တော်နဲ့ကျုပ်လင်မယားအဖြစ်နဲ့ဆင်းရဲဒုက္ခတွေအတူတူဖြတ်တန်းခဲ့ကြတာဒါပေမဲ့တောရဲ့လောဘနဲ့အာဃာတတွေကြောင့်ဒီနေ့ဒီလိုဖြစ်ရတာကျုပ်တော့ကိုကဲတင်ပါရစေတော့ဒေါ်မြစိန်သည်အော်ဟစ်ရင်းဥပကျော်ထံသို့ပြေးဝင်သွားသည်
ဥပကျော်သည်သူမ၏လေပင်ကိုညှစ်ရန်လက်များကိုဆန့်ထုတ်လိုက်ချိန်တွင်ဒေါ်မြစိန်သည်ကိုငုံကဥပကျော်၏ရင်ဘတ်တက်သို့အစီရင်ဓာကြီးကိုအာကုံတွင်လိုက်တော်သည်စွသုံးထန်းတော်ကြီး၏ထာဝရကျိန်စာအစီရင်ဓာသည်ဥပကျော်၏နှလုံးသားတက်သို့စိုက်ဝင်သွားသည်ဥပကျော်၏ခန္ဓာကိုယ်ထဲမှအပြာရောင်မိကိုငွေ့များနှင့်အတူမကောင်းဆိုးဝါး၏ဆူရှက်လာသောအော်ဟစ်တန်ကြီးကထွက်ပေါ်လာပြီးဝိညာဉ်ဆိုးသည်လေထဲတွင်ကွဲအပ်ပြောက်ကွယ်သွားတော့သည်ဥပကျော်၏မျက်လုံးများပြန်လဲကြည်လင်လာပြီးဒေါ်မြစိန်ကိုစိုက်ကြည့်ကတိုးတိုးလေးပြောရှာသည်မိမြစိန်ငါတောင်းပန်ပါတယ်ထို့နောက်ဥပကျော်၏ခန္ဓာကိုယ်သည်ပြာမုတ်များဖြစ်သို့ပြောင်းလဲကမြေပြင်ပေါ်တွင်ကျွေလွင့်သွားတော့သည်ဘေးပတ်ဝန်းကျင်တစ်ခုလုံးပြန်လဲတိတ်ဆိတ်သွားသည်မီးလောင်နေသောဆေးပေးခန်း၏အလင်းရောင်အောက်တွင်ဒေါ်မြစိန်တယောက်တည်းတွေးအိုင်ထဲတွင်ဒူးထောက်ကကြံရစ်ခဲ့သည်သူမသည်အသက်ဘေးမှလွတ်မြောက်ခဲ့တော်လဲသူမ၏စိတ်သည်ပုံမှန်မဟုတ်တော့ပြီမိုးလင်းချိန်တွင်ရွာသားများရောက်လာကြသောအခါဒေါ်မြစိန်ကိုရွာထဲတွင်မတွေ့ရတော့ပေသူမသည်ထန်းတော်နှက်ကြီးထဲရှိထန်းလျက်ဖိုဟောင်းကြီးဘေးတွင်ရောင်းမကြီးကိုကင်ကာမျက်မှောက်မရှိသောမျက်လုံးများဖြင့်ပွက်ဆူနေသောအိုးလိုကြီးကိုအာရပါရမွေနေရင်တယောက်တည်းယူသွတ်စွာရေမောနေသည်ကိုသာတွေ့ရှိကြရတော့သည်ထိုထန်းတော်ကြီးအနားသို့ညဘက်ဆိုလျင်မြည်သည့်ရွာသားများမချင်းကပ်ရဲကြတော့ပဲထာဝရခြောက်ခြားဖွယ်ရာနေရာတစ်ခုအဖြစ်သာကြံရစ်ခဲ့ပါတော့သည်သွေးစွန်းသောညစ်နက်ထန်းတော်ကြီးဇလန်းပြီးပါပြီဒီထက်ပိုစိတ်ဝင်စားဖွယ်ကြောက်မက်ထိတ်လန့်တုန်လှုပ်ဖွယ်ရာဇလန်းတွေကိုတင်ဆက်ပေးဦးမှာမို့ကျွန်တော် channel လေးကို like and subscribe ပြုလုပ်ထားဖို့မမေ့နဲ့နော်